ဒီကနေ့ဧပြီလ15ရက်နေ့တကြံအကြံနေ့မှာစစ်ကောင်စီကလွိုင်ကုံမြို့ပြည်နယ်အစိုးရရုံးမှာတကြံပွဲပြုလုပ်ခဲ့ပြီးအဲ့ဒီပွဲမှာတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့လွိုင်ကော PDF အဖွဲ့ကဒီကနေ့ညနေပိုင်းမှာထုတ်ပြန်ထားပါတယ်လွိုင်ကော PDF နဲ့ Fanco Wings အဖွဲ့တို့ပူးပေါင်းပြီးမနေ့၈နိုင်ခွဲအချိန်မှာ drone mission တစ်ခုကိုဆောင်ရွက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီရဲ့ဒေတာကုတ်ကဲရေးစစ်ဌာနချုပ်ဒါကာဆလွိုင်ကော်ရဲ့ဘဟုန်ကင်းနဲ့အစိုးရဖွဲ့ရုံးကစစ်ကောင်စီခက်ခဲပြည်နယ်ဝင်ကြီးချုပ်နဲ့အရာရှိတို့ရှိတဲ့ဗဟိုမန္တရီကိုတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူတွေကိုအစိုးရပြုတ်လိုက်တပ်ဖြတ်မှုပြုလုပ်ခဲ့တဲ့မိုးဆိုပစီကြီးနန်းနေအနက်ပါလက်ရကုန်းပါဝင်နိုင်ငံတော်ဝန်စစ်ကောင်စီကျူးလွန်ခဲ့တဲ့အကြမ်းဖက်မှုတွေအတွက်ပြန်လည်တုတ်ပြန်တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထိတာရာကတော့ဒီဝကြီးချုပ်ရဲ့ကိုရဲ့အရာရှိနဲ့ပြည်နယ်ထွေအောင်ဥကြကြအောင်ပေါ့အတချာဝထန်နေလေထိတာတဲ့ဥကြကြအောင်ကတော့တော်တော်ထိတာတဲ့အချင်းကြီးမကောင်းပေါ့တခြားတန်ရံများတဲ့ခုနှစ်ယောက်ရှိသေးတယ်အဲဒီလူတွေကတော့ဒီနေပြည်တော်ရဟန်းရင်နဲ့ပို့လိုက်ဒီကနေ့မနေ့ပိုင်းကပြည်နယ်အစိုးရရုံးမန္တမှာရင်းအကတွေနဲ့ဖျော်ဖြေတင်ဆက်နေစဉ်တွင်ဘုံကျဲခံရမှုဖြစ်ပွားခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းပွဲမှာပါဝင်ခဲ့တဲ့အမျိုးသား15ဦးအမျိုးသမီး18ဦးစုစုပေါင်း28ဦးထိခိုက်ဒဏ်ရာရခဲ့ပြီးထိခိုက်ဒဏ်ရာရသူတွေဟာလွိုင်ကော်ပြည်သူ့ဆေးရုံမှာဈေးကူးတမှုခံယူနေတယ်လို့စစ်ကောင်စီပိုင်း MRTV မီဒီယာကနေထုတ်ပြန်ထားပါတယ်